ဧပြီလ15ရက်နေ့ကပြန်ပေးဆွဲမှုလူတက်ဖို့စ조사မှုတွေနဲ့ဖမ်းဆီးခံခဲ့ရတဲ့အိန္ဒိယလွတ်တော်အမတ်ဟောင်းနဲ့ညီဖြစ်သူတို့ကိုရဲတပ်ဖွဲ့ကချန်ရန်ထားတဲ့ကြားကမီဒီယာတွေရုတ်တံတိုက်ရိုက်လွှင့်နေချိန်မှာပဲလုံခြံသူတွေကတနက်နဲ့အချက်ပေါင်းများစွာပြစ်တက်သွားတယ်လို့သိရပါတယ်။2004ခုနှစ်ကနေ2009ခုနှစ်အထိလွတ်တော်အမတ်လုပ်ခဲ့သူအာတစ်အာမတ်နဲ့ညီဖြစ်သူတို့ဟာထောင်တွင်းဖမ်းဆီးခံထားရခြင်းကျန်းမာရေးစစ်ဆေးဖို့အတာပရာဒက်ရှ်ပြည်နယ်ပရာယာဂရက်စ်မြို့စည်းရုံကိုရဲတပ်ဖွဲ့စောင့်ကြပ်မှုနဲ့အလားမီဒီယာတွေဝိုင်းအောင်နေချိန်မှာပဲတနက်နဲ့14ချက်ပြစ်ခံရလို့အမတ်ဟောင်းနဲ့ညီဖြစ်သူတို့တေဆုံးခဲ့ရတာဖြစ်ပါတယ်။အာတစ်အာမတ်ရဲ့သားဖြစ်သူအာဆတ်နဲ့နောက်တစ်ယောက်ဟာလည်းရဲတပ်ဖွဲ့နဲ့ပြစ်ခတ်မှုဖြစ်စဉ်မှာတေဆုံးခဲ့ရတယ်လို့လည်းသိရပါတယ်။